အားလုံးမင်္ဂလာပါရှင်။ဆီယမခင်ခင်တို့ရဲ့ဈေးချနာဝိတ္ထုတို့များစာအုပ်ထဲမှတမဏခင်းဈေးဆိုတဲ့ဝိတ္ထုတို့လေးကိုဖတ်ပြပေးခြင်းပါတယ်။တမဏခင်းဈေးမနဲ့မိုးလင်းမယ်မှမကြံသေးဘူး။ဈေးလမ်းကြားလေးတဲကထော်လာကြီးတန်တကြုံကြုံတဝဝဝကကြားနေရပြီ။ထော်လာကြီးတန်ကြီးပဲဆိုနည်းနည်းတော်သေးတာပေါ့။အခုတော့ဈေးတယ်မာရီရဲ့ငင်းကြခုံကြအော်ကြဟစ်ကြတဲ့အတန်တွေကဈေးဝင်းကျင်မှာကြွကြွကိုညမ်းလို့လေ။မောင်ကြီးမဲကြီးတဲ့ဒီအတန်ဆူဆူတွေထွက်နေတော့ခွေးတွေကဘသူ့ရဲ့ဘာရဲ့မဟုတ်တော့ပဲပွက်ပွက်ရိုက်အောင်ဟောင်နေကြတာကလည်းကြောက်ကြောက်စရာ။မနဲ့လင်းဖို့နေအောင်ကြီးဆိုတာဖယ်နားနေမှန်းတော့မသိသေးဘူး။ရက်ကွက်ဈေးကလေးထဲမှာတော့အတန်ဆိုတာတဝော့ဝော့နဲ့တွပြားပေါ်မိုးပြင်းရွာနေသလားမှတ်ရတယ်။ဒီဈေးကလေးရှိတဲ့ရက်ကွက်ကအခုတော့လေဒီအတန်ပလန်တွေကိုကြားနေကြဖြစ်သွားကုန်ပါပြီ။ဈေးကလေးဖွင့်ကားသားကတော့တော်တော်ကိုစိတ်အနှောက်အယှက်ဖြစ်ကြရတာကလား။မနက်စောစောထပြီးဖျားရှင်ခိုးတတ်တဲ့ဘာချီဖုံးတယောက်များဩကာသတောင်ဖြောင်ဖြောင်ရွတ်မဖြစ်ဘူး။ညာပိုင်းကပြသမျှမြမဗီဒီယိုစကားတွေကိုငွေ30ပေးကြည့်ပြီးညနှက်မှအိတ်ကြရတဲ့ဒေါ်သိန်းညွန့်တို့တွေလည်းအိတ်ကောင်းခြင်းမအိတ်ကြရဘူး။တညလုံးလမ်းထိတ်ဂီတာတီးရင်ရှောက်ပြန်တန်ပေးချေအေးဝမ်းရောင်လှုပ်တတ်တဲ့ကျော်ဦးနဲ့အပေါင်းအသင်းများကတော့ဘာထူးလဲဇိမ့်နဲ့မနှက်ရတော့ဘူးချက်ချင်းဝစ်လေတော့တာပါကလေးတွေကဆိုဝေးလီဝေးလင်းကြီးအိယာကလန်နိုပြီးငိုကြကြီးတိုက်ကြနဲ့တကယ့်ကိုစိတ်ရောကိုယ်ပါဝရုံသုံးကဖြစ်ကြရသေးတာကလားနကိုကဒီပါသေးပါသာရက်ကွက်ကလေးတဲ့ဈေးဆိုင်ဖွင့်မယ်ကြတော့လူတွေကမယုံကြဘူးဒီလောက်ချောင်ကြတဲ့နေရာဘယ်နဲ့လို့ဈေးအယောင်းဝယ်ဖြစ်မတုံးပေါ့လေတချို့ကဒီနားဈေးလာဖွင့်တာအန့်ချက်တော့တဲ့တချို့ကတော့လဲဟာတာပေါ့လေတချို့ကလဲဈေးကလေးနဲ့မတူမှပူကြရဲ့ဒါပေမဲ့တကယ်ကိုဈေးဆိုင်ကနားတွေဆောက်တတတရရက်ဆိုင်ခန်းတွေမဲဖောက်ပြီးစသဖြင့်လှုပ်လာတော့မှယုံသွားကြတယ်ထူးသန်းတာကဈေးကလေးလဲဖွင့်ရောဈေးဆိုင်ကနားပေါ်တင်ပြီးတက်တက်ရက်ရက်ရောင်းတဲ့ဈေးတယ်ဆိုတာမရှိတလောက်ပဲလက်ချိုးရည်မဲ့ဆိုရင်တောင်ရတယ်ရှိရင်၄-၅ဆိုင်ပေါ့ဖန်စီအာလူကြက်သွန်ရောင်းတဲ့အပြိုကြီးမခင်တဲ့တို့ညီအမရဲ့ကိုချံထွက်ကလေးကြကြနနခင်းရောင်းတတ်တဲ့ဒေါ်တုတ်ရဲ့ဖျားပတ်နတ်ပန်းရောင်းတဲ့မတ်တယုံမရဲ့ကုံဆောင်ရောင်းတဲ့ကိုဝင်းတင်တို့လင်မယားရဲ့ဈေးပေါ်ပေါ်အထည်စားကလေးတွေနေပြန်ပေးတဲ့ရောင်းတဲ့ဒေါ်ကလမတို့သားအမိတွေရဲ့မုတ်ဆုံရောင်းတဲ့မချစ်အေးတို့တမီးရောင်းမတွေရဲ့အဲ့ဒီလောက်ပါပဲသူတို့ကဆိုင်ခန်းတွေဈေးကောင်းရလို့ရညာမဲနိုင်ပြီလို့မဲပေါက်ကြရာကနေအော်တိုမက်တစ်ဈေးရောင်းဖြစ်သွားကြတဲ့သူတွေလို့ပြောပါတော့ကြံတဲ့ဈေးဆိုင်ခန်းတွေကတော့ခေါင်းမိုးလန်တဲ့နေရာကလန်ဟာလာဟင်းနဲ့ဗလာချင်းတဲ့နေရာကချင်းနေအောင်တို့ရောပေါင်းတဲ့ဆိုင်ကလည်းမနှဲဘူးတခြားဈေးတယ်တွေကတော့ဈေးဆိုင်နှန်းရဲ့တောင်ဘက်ကနည်းနည်းကလေးကျဲတဲ့ကွင်းပြန့်ကြီးထဲမှာဘန်းကလေးချကတ်ကျန်းကလေးခင်းပြီးတော့တမနက်ခင်းဖြစ်တယ်လို့ရောင်းလိုက်ကြတာပါပဲဈေးကလေးစီတာကလည်းအဲ့ဒီကွင်းပြန့်ကြီးထဲမှာပါပဲလူတွေကလည်းတကန်းတကလုံမနေတော့ပဲကွင်းပြန့်ကြီးထဲကပြန်ကြသေးတဲ့တွေစီကဝဲချမ်းသွားကြတာပါပဲနေကလေးချင်းလာလို့9နာရီ10နာရီလောက်ဆိုဈေးကွဲသွားပြီကွင်းပြန့်ကြီးထဲမှာနေပူလာတော့ဈေးသိမ်းလိုက်ကြတော့တာပါကို့မှာပါလာတဲ့ရောင်းကုန်ဆိုတာကလည်းတမနက်ခင်းစာကလေးပါလာကြတာမဟုတ်လားတခါတလေကုန်ကလေးမဖြစ်စလောက်ကြံနေလို့နေပူကြီးထဲဇွတ်ထိုင်ရောင်းတတ်တဲ့ဈေးတဲ့တစ်သေးစနှစ်သေးစကြံခဲ့ပေမဲ့ဈေးဝယ်ကလည်းမျောလို့မရတော့ပါဘူးဒီတော့ဈေးကလေးကိုလူတွေကမနှက်ခင်းဈေးလို့ပဲခေါ်ကြတယ်ဈေးထိတ်မှာတစ်သားဆိုင်ပုံနဲ့နာမည်ပေးထားပေမဲ့ခေါ်ရတာရှာခလုတ်တိုက်လို့ထင်ပါရဲ့ဘသူမှတခန့်တနာခေါ်မနေကြပါဘူးတမနှက်ခင်းကလေးတွေတပြန်ထိုးစီတဲ့ဈေးတမနှက်ခင်းဈေးပဲပေါ့တမနက်ခင်းဈေးဆိုပေမဲ့ဈေးဆိုင်ကမ်းပေါ်ကဈေးတယ်တွေကတော့တနေကုန်တနေခန်းရောင်းတတ်ကြတယ်။စိတ်ကူးရမှထလာတတ်တဲ့ဈေးဝယ်တစ်ဖြောက်ဖြောက်ကိုအိမ်ငှရင်အတင်ပြောရင်တန်းဝေရင်တန်းတုံရင်တန်းဥဆန်းရင်ရောင်းလိုက်ကြတာ။နေအောင်ပြော့သွားမှစိုင်သိမ့်တတ်ကြတယ်။သူတို့တွေကတော့ဈေးဆောင်နဲ့တည်းလိုပါပဲ။မနက်ဝေးလီဝေးလင်းကတည်းကကြောက်ချထိုင်လိုက်တာညနေမှောင်ကြီးပြုံးမှပြန်ကြတော့တာပါ။ဈေးခင်းမိသားပြန်သိမ့်ဖို့မလွယ်တော့ဝယ်တော်ရှိမဝယ်တော်ရှိကံမတကာကိုအခုတော့
ော့တမနက်ခင်းစည်းကလေးကဒီနာတဝိုက်တိုက်ခန်းတွေအတွက်ရောရက်ကွက်ကလေးအတွက်ရောအတော်ကိုနေသားချနေခဲ့ပြီပဲပြောပါတော့အေးတန်းရေညီဆိုင်နောက်မှခင်းပါရဲ့ငါကောင်းမွားဟာအရင်ချပေးသမ်းပါငါပြက်ကြီးမနိုင်မနှင်းရွက်လာတဲ့မခေါစင်ရဲ့တန်ဝါချောင်းကြီးကြောင့်အေးတန်းကခင်းလက်ဆချင်မောင်ကြီးတွေကိုဘေးချပြီးငါပြက်ကြီးကိုချပေးလိုက်ရတယ်နေငနေဖြစ်သွားပေမဲ့တော့ပြက်ကြီးကလေးလိုက်တာတော့လို့မပြောရဘူးဈေးတယ်ဆိုတာသူ့ပြက်စီလေးတယ်ပြောရင်အယောင်ထိုင်းတတ်တယ်လို့အယူရှိတာကိုတော်ဒီနေ့ကြက်တွေပါနေနဲ့ပါလားဟုတ်ပါတော့အိမ်ကကိုတော့လှုပ်ချလိုက်တာလေငါကကလေးចောင်းဖွင့်ဖို့အတွက်ရာထားတာလေဒင်းကဖဲရှုံးတယ်ထင်ပါ诶မခေါစိန်ကပါဇက်ကပြောရင်ဘိုင်းသားចောင်းကြဲကြဲရိုက်ထားတဲ့တထောင်လောက်မြင့်တဲ့ခုံကလေးပေါ်စက်သားရင်ဖုန်ချမ်းတွေခင်းလိုက်တယ်ပြီးတော့ငါးပြက်ထဲကဆင်းနေတုံးနဲ့ဓမ္မကိုညီကြီးပေါ်စောင့်ချလိုက်တယ်မခေါစိန်ဆင်းနေတုံးယူလိုက်တော့ငါးတွေကတွန့်သွားပြီးတစ်ဖြက်ဖြက်လူးတဲ့ငါးကလည်းလူးလို့ခကြီးကြီးငချင်းမျက်ဆန်နေတကောင်ကပြက်ထဲမှာတပုံးပုံးလုံနေတော့မခေါစိန်ကချိန်ခွင်တောင်းထဲကပိတ်တလေးယူထည့်ပြီးငါးကောင်ကိုခွက်ခနဲ့ထုတ်ပြလိုက်တယ်။ညီဒီနေစောလာပြီလားကောင်မရဲ့စောဆိုဖုံးပြူးမြင့်လဲရစောတာကိုတော့ညင်းလဲတာမောင်းနေတာနိုင်ကောင်းကောင်းတလုံးဝဲမသုံးဘူးကုံဆောင်အောင်တော့မကြည့်ခဲ့ရပါဘူးတကယ်တည်းလင်းပြေးလိုက်ရတဲ့အတိုင်းပါပဲခင်ကြီးကအဲ့ဒါကြုတ်ပြောမလို့ဖိုးပြူလောချက်ကတော့ခင်ကြီးတောင်မမိလိုက်ဘူးကောင်မလိုင်းကားနဲ့ပါလာမယ်ထင်တာပဲအေးတန်းတို့ခင်ကြီးတို့ကဈေးချိုကိုမနဲ့လင်းအားကြီးနှစ်နာရီသုံးနာရီလောက်ထသွားပြီးလက်ကားကုံစိမ်းတောင်းတွေစီကကုံစိမ်းဝယ်ကြရတယ်ချင်းပေါင်းနနန်းညက်ပဲတီစိမ်းပဲတီစိမ်းငရုတ်သီးစိမ်းခရမ်းသီးမုံလားနှမ်းဖက်ချင်းစုံလို့ပါဒီမဲ့ပေါင်းစုံကိုထန်းကောက်တောင်ကြီးတစ်လုံးနဲ့စုကျုံးဝင်လာပြီးဒီမနက်ခင်းသေးကလေးထဲမှာဝက်ခက်ကြမ်းကြီးတစ်ချက်နဲ့ခင်းပြီးရောင်းတဲ့လူတွေပါကုံသိန်းတွေတွေဆိုပါတော့ဟောခင်ကြီးညီကြာလိုက်တာဧဖိုးပြူကနောက်တစ်ခေါက်အော်တာရှိတယ်ဆိုလို့ညီကိုမဆောင်ခဲ့ရတာပါဧခင်ကြီးကောင်းမောကတောင်းကိုစီးချရင်အေးတန်းကလေးပြေးကလေးထိုးလိုက်တော့ခင်ကြီးကနှက်ခမ်းကိုမဲ့ရွယ်ပြီးပွတ်စီပွတ်စီလှုပ်တော့တာလေတော်သမ်းပါအေးညီတို့အလှကြအောင်ပါပါငါတော့အေးတန်းတော့မယမ်းသိရတော့မှမဟုတ်ဘူးဆိုပြီးစေတနာနဲ့ပိုတောင်းဝယ်ခဲ့အောင်မလို့ဟာဝယ်ခဲ့ရောပေါကောင်မရဲ့ဒီအချိန်ဆိုမယမ်းသိကထောက်ဝက်ခောက်ကျိုးမြတ်တာအေးဝယ်နိုင်မောင်ငါပြက်သွားတဲ့ကောင်မဘုံငါဘာကိစ္စတတားရမှာတော့တကယ်တမ်းကျခင်းရီစီမှာပိုဝယ်ဖို့ပတ်စံလည်းမပါပါဘူးအေးတန်းကိုငို့ချင်လို့ပြောလိုက်ရတာပါသေးတာရောင်းနေကြရတာဘသူမှငွေရဲ့ကြေးရဲ့ဖော့ဖော့တီတီရှိကြတာမဟုတ်ဘူးကြိုက်လောက်မဲ့ထင်တာလေးကိုရှိတဲ့ငွေလေးနဲ့တွက်ချက်ကြရတာမဟုတ်လားမှတ်ထားပေါ့ဤမှတ်မှတ်ညီးလေနှစ်ဖူးပေါ့တတ်မှတ်ပါလားကောင်းပါလေစကားများမနေကြနဲ့ဈေးခင်းမှသာခင်းကြဟဲ့မခေါစိန်ကလှမ်းဟန့်လိုက်တော့မှနှစ်ယောက်သားအထုပ်တွေအစည်းတွေဖြေးချပြီးဈေးခင်းကြတယ်သူတို့ဘေးကမတ်တင်ကြီးကတော့ခရမ်းကျင်သီးတက်တာတဲကခရမ်းကျင်သီးတွေကိုခေါင်းသီးခါသီးရွေးပြီးဘန်းခွဲခင်းနေလျက်နီနီရဲရဲကတပန်းစိမ့်ဖန်ဖန်ကတပန်းအပြော့ကတပန်းဟေးတင်ကြီးဒီကနေ့ညီအကွဲကိုငါယူမှာနော်ငါအကွဲကညီအတွက်မဟုတ်ဘူးကောင်မရဲ့အရေးတဲ့လာကျူမနေစမ်းပါနဲ့ငါခရမ်းကျင်သီးအကွဲပြောတာကျုပ်ကလည်းအဲ့ဒါပြောတာပါပဲရှင်လှခင်ကမနေ့တည်းကမာထားလို့မနေ့ပြန်ကြမှာညီးอยู่တော့ရောင်းလုံးမဖြစ်တဲ့ခရမ်းကျင်သေးအကွဲတွေကိုအလကားယူဖို့လူနေကြတာပါမတ်တင်ကြီးအဖိုးဒီခရမ်းသေးအကွဲကရောင်းမယ်ဆိုရင်အစိတ်လို့ဆိုအစိတ်ဆိုလဲဟုတ်30ဆိုလဲဟုတ်ရတယ်ဒါပေမဲ့ကို့ခရမ်းကျင်သေးအကွဲကလေးတွေပေးတော့သူ့စီကငါးကောင်းကလေးငါစီကငါဟင်းသေးဟင်းရကလေးပြန်ပြီးအလှည့်အစားရတယ်မဟုတ်လားသူတို့တွေကဈေးသိမ်းလို့ရောင်းမစွန်တဲ့ပစ္စည်းချင်းလဲတတ်ကြလဲယူတတ်ကြတာလည်းရှိသေးတယ်။မတ်တင်ကြီးကခရမ်းကျင်သီးတွေဘန်းခွဲခင်းပြီးတော့ဆေးလိပ်ကလေးဖွာရင်ဝယ်ဈေးရောင်းဈေးတက်ကြည့်နေတော့မှပဲဒီဈေးရဲ့ကုန်တူးဆောင်ကုန်ကားဝင်လာတာပါပဲ။ထော်လာကြည်တန်ကြမ်းကြမ်းကြီးကဈေးဝါးကနေမော်ကြီးပန်းကြီးခြေစုံပြည့်ဝင်ချလာတယ်။
ထော်လာကြီးပေါ်မှာတော့အနောက်ဘက်ကန်းကကူးလာတဲ့ဈေးတယ်မတွေဆိုတော့ကုံစင်းရောလူရောဆိုတော့ကားမမြင်ရဘူး။တောက်ကျိုးနဲ့အာလောင်ရွာသူတွေလာမှဖြင့်ဈေးတယ်ဆက်တနက်ဝင်မွေတဲ့အတိုင်းပဲ။မတ်တင်ကြီးပြောမယ်ဆိုလဲပြောစရာပါ။မက်ခင်တို့တို့မတ်ကျင်စိန်တို့အာလောင်ရွာသူတွေကအေယာဝတီမြစ်ရဲ့အနောက်ဘက်ကန်းသခိုင်းမင်းဝင်တောင်ချေကဒီဘက်ကန်းရောက်အောင်တကန့်တကကူးလာခဲ့ကြရတာကိုအမြဲတမ်းဖုတ်တီးလောင်တီးပါပဲအာလောင်ရွာလို့သာအမည်တက်ရတာပါဝါချက်ရွာကလည်းပါသေးတယ်ပယ်90ရွာကလည်းပါတာပါပဲသူတို့တွေကတော့ကို့ဟာကို့အခင်းကထွက်တဲ့တင်းနံကလေးတွေကိုဒီသေးတဲ့ရောက်ဖို့အတော်လုံးပန်းရတာကလားညာဦးပိုင်းကလေးကအသေးအနံတွေကိုတောင်းတွေနဲ့စီကစင်ကထဲ့ပြီးတရေတမေးဆိုသလိုအိတ်ကြရတာပါတကောင်တနွဲတဲ့ကအိတ်ရာကထားပြီးတီးနှံတောင်းတွေရွက်လို့မြစ်စိတ်ကိုဆင်းကြရတယ်။မြစ်စိတ်ရောက်မှဆက်လီနဲ့တဆင့်အရှိတ်ဘက်ကန်းကိုကူးကြ။ကန်းကတဆင့်ထော်လာချင်းငါးပြီးဈေးကလေးတဲ့အရောက်အပြေးလာကြရတာပါ။လှမ်းကြီးလေကြီးထားတဲ့ရာသီဆိုလို့လည်းမနာရပါဘူး။ထော်လာချင်းကသူ့ဖောက်တဲ့ချော်စိတ်ထဲကအေးကိုတဲ့။စိတ်ကန်းရောက်တဲ့နောက်အေးကိုကိုတက်နှိုးကြရသေးတယ်။အိမ်မုံဆောင်မထမောင်းလာရလို့အေးကိုရဲ့ထော်လာကြီးကလည်းသူ့သခင်အတိုင်းအိတ်ချင်မူသူအတန်ကြီးနဲ့ပါတခါတခါလမ်းမှာပြတ်နေလို့မိုးစစ်စင်ကြီးလင်းမှပဲဈေးရောက်ကြရတာလည်းရှိပါရဲ့တာတာချပါအေးကိုရဲ့ကုန်းလေးနာကုန်မအောင်မယ်အေးကိုကသူတို့ပါလာတဲ့အိတ်တွေတောင်းတွေကိုမြစ်စိတ်ကလေးကထန်းတင်ရဒီဈေးတဲ့ရောက်တော့လဲထန်းချရသေးတာလေဒါကပတ်စံရတာမဟုတ်ပါဘူးလိုချင်တာလေးရှိရင်ယူလို့ရတာကလည်းပါတယ်။တကယ်ရတာကထော်လာကြီးကပဲရတာပါ။တခါတခါအေးကိုကဈေးတောင်ထိုင်ရောက်ပေးသေးတာ။ခမားတို့ဟာငခိုးတွေကအနာတွေမဟုတ်လား။ကျုပ်ကိုပြောင်းပူပေးအောင်။သေးသေးသောတော်တော့ပြောင်းမှုတစ်ခုကို9ချက်8ချက်ရောင်းရတယ်။နေဆယ်မှုယူတော့80။ပြောပြောဆိုဆိုနဲ့ပဲအေးကိုကပြောင်းမှုဆယ်ဘူးလောက်အိတ်ထဲဖျင်း၌ထဲပြီးသူ့ထော်လာကြီးပေါ်ပြစ်တင်လိုက်တယ်။အေးကိုကလည်းဒီလိုယူမှကြိုက်တာလို့တွက်ပြီးသားပါ။မခင်တုံတို့တွေကလည်းကုံတွေတင်ကျင်တိုင်းတင်ပြီးကားကကြတော့သူတို့ပေးကျင်တယ်လို့ပေးတာကို။ဟဲ့အေးကိုငါခံတောင်းယူအောင်လေ။ဟောငါကြီးကြဖို့လောက်ပဲစိတ်ကူးနေ။အေးကိုရဲ့ထော်လာကြီးနဲ့ပါလာတဲ့ခိုးတော်မုတ်တီတဲ့မကျင်ကြီးကအေးကိုကိုလှမ်းအော်ရင်မီးသွေးဖိုကိုစောင့်ချလိုက်တယ်။မီးဖိုကမီးတက်လာတော့ဟင်းချိုအိုးကိုကမန်းကရန်တင်ပြီးခင်ရီတို့ကုံသိန်းဆိုင်ဘက်ကူးလာခဲ့တယ်။မကျင်ရီကမုန်တီတဲ့ဆိုပေမဲ့ခန်းတောင်းတစ်လုံးနဲ့အိုးခွက်ပကံမဲပါလာတာပါ။ဈေးထဲရောက်မှစီဝဲပြီးစီကြက်ချက်တယ်။ညံပြာရီတို့ဟင်းခတ်မုန်တို့ဝဲတယ်။ပဲမုန်ကလေးဝဲတယ်။ခင်ရီတို့အေးတန်းတို့ဆိုင်ကမုန်လာထုတ်ကလေးပဲသေးသေးကလေးနနံပင်ပိတ်ဆွဲတမယာသေးကလေးတွေတူတူဆဆဝဲတယ်ပြီးတော့တထိုင်တည်းနဲ့မုတ်ဒီဆိုင်ကလေးဖြစ်ကြောပဲလီတန်နာလီကြောတန်နာကြောဈေးတဲ့တင်ပဲလှုပ်တတ်တယ်ဒီထက်လက်ဆက်တာဘယ်ရှိနိုင်မလဲမုံနေရပြီလားဟေးဈေးလေကောင်ကငချောက်တဲ့မကောင်းစင်လှမ်းအော်မေးလိုက်တယ်ဒီသေးကလေးတဲ့မကျင်ရီခိုးတောင်းမုတ်ဒီရောင်းရမှာဈေးတဲ့အချင်းချင်းကိုပိုရောင်းရတယ်ဈေးဝယ်ကစိတ်ကူးတဲ့မှာစားတာလေဈေးတယ်တွေကတော့မနေ့တိုင်းမကျင်ကြီးရဲ့ခိုးထောင်မုန်တီကိုစားကျင်ရနေပြီမုတ်ဖက်ကလွှဲရင်အကုန်ရပြီတော်ရေကောင်းစုပ်ကလေးကဒီနေ့မှဘာလို့နောက်ကျနေရတာပါလဲမကျင်ကြီးစကားမဆုံးသေးဘူးမုန်တီဖက်တွေထည့်ထားတဲ့ခံထောင်ကလေးကိုဆန်ကယ်ကယ်ရီမှာတင်ရင်းကလင်းကလင်းနဲ့တဆူဆူနဲ့မုန်တီပိုးတဲ့ကောင်လေးဈေးထဲဝင်လာတယ်တေးနာဘာလို့နောက်ကျနေတာတော့ဘာနောက်ကြလို့ရောဗျအခုမှ9နာရီရှိသေးတာပဲကောင်လေးကရှက်အင်းကြီးလက်နဲ့ဖုံးနေတဲ့သူ့နာရီကိုလှန်ပြလိုက်တယ်မက်ကျင်ကြီးတို့မှကနာရီရဲ့ဘာရဲ့ရှိတာမဟုတ်ပါဘူးသူတို့ဈေးထဲရောက်တဲ့အချိန်ကသူတို့နာရီပဲမက်ကျင်ကြီးကလက်ကိုရေစွတ်ပြီးမုတ်ထီဖက်တွေကိုဖက်ခင်းထားတဲ့ခံတောင်းကလေးတဲ့ဆွဆွထဲတယ်ဒီအချိန်ကစပြီးသူ့ခိုးတော်မုတ်တီကစရောင်းရတော့တာပါပဲမုတ်တီဘက်ကလေးနဲ့နဲ့ပကံနဲ့ဖြန့်ခင်းထဲ့ပြီးမုံလာဖက်တွေပဲတီဖက်တွေပဲပင်ပေါက်တွေကိုလက်တွင်းတဆုပ်ဆုပ်ထည့်လိုက်တယ်။ပြီးတော့ရင်းနှွေးကလေးဆွတ်ထားတဲ့စီနီစီဝါစီနီစီဝါရဲ့
ပဲမုံငရုတ်သိမ်းမုံတွေရဲ့ဖြိုးဖြိုးဖြည့်ဖြည့်ထည့်ပေးလိုက်တာနဲ့ခိုးတော်မုံဒီတပွဲဖြစ်သွားတော့တာပါပဲ။ဘာအသားရဲ့ငားရဲ့မှာပါနေတာမဟုတ်ဘူး။အသားမပါဆိုသူကလည်းတပွဲမှာအစိတ်သေးကိုအကြော်ကလေးပါလေးပါမှ30ဆိုတော့မုတ်ဒီတပွဲနဲ့တမနက်စာပိုက်ထဲကပိုးတွေငိမ့်ပေရော့ထဲကပေါ့ငရုတ်သီးနိုင်ခြင်းနဲ့ရှာအပြားလိုက်စားချပြစ်လိုက်မှအာသာပြေကြတဲ့သူတွေဆိုတော့တပွဲကနှစ်ပွဲနောင်ခါမှရောက်ရစားကြရတာပါပဲနေကလေးစုပ်ပြူလာတော့ဈေးဝယ်တွေကလည်းတပွဲပွဲရောက်လာကုန်ကြပြီအရှိထိတ်ကစိတ်သားတဲ့ကိုစားမိဆိုင်ကစိတ်သားအရွတ်တွေစင်းကောနေတဲ့အတန်တရုံရုံနဲ့ထွက်လာတတ်ပြီသူဆိုင်လာဝယ်သမျှစိတ်သားဝယ်တွေကတော့ဓာကင်ကျွမ်းနဲ့ကိုစားမိကိုညာတော့ကကြည်လာခဲ့တဲ့တရုတ်ကားရဲကြံကြောင်းအောင့်မေ့နေတဲ့ထင်ပါရဲ့စင်းနေတော့မော်ကစိတ်သားတွေကိုအယိုးနဲ့အသားလွှာနေတဲ့ကိုစားမိရဲ့ဓာကြီးကိုစိုက်ကြည့်နေကြတယ်ကိုစားမိကလည်းတမင်သားကိုစောင်းလိုက်ဆွေလိုက်အပေါ်ကနေစီးခုတ်ပြလိုက်အောက်ကနေလန်းပက်လက်ပြလိုက်လှုပ်ပြနေတာသူ့ပညာကစိတ်သားထုံးနဲ့တောင်မလိုက်ဘူးတွေ့လားအလေးပြေနော်ဟောတာကမြတ်တာလက်စာတုံးပြီးသားဆင်းပြီးသားစိတ်သားတွေကိုချိန်ခွင်နဲ့ထဲ့ချိန်ပြလိုက်ထက်ချိန်ပြထည့်ပြီးအယိုးအသားတွဲလျက်တုံးနှစ်တုံးလောက်ထည့်ပေးလိုက်တော့ဈေးဝယ်ဆိုတာကကျေနပ်ကြရတာမဟုတ်လားဒါပေမဲ့တကယ်ချိန်ကြည့်ရင်အဲ့ဒီမြတ်တာလက်စာအယိုးနဲ့မှအလေးပြေတယ်ဆိုုံကလေးပါပဲကိုစားမိရဲ့အလေးမှမဟုတ်ပါဘူးဒီမနက်ခင်းဈေးကလေးတွေကဈေးတယ်တွေရဲ့အလေးတွေအကုန်လုံးကတလေးနဲ့တလေးတူကြတာမှမဟုတ်တာနားရီတွေအချိန်ချင်းမတူကြသလိုပေါ့တခဲတစ်လုံးကို၅ချက်သားကိုက်ဆိုပေမဲ့အတွင်းကကာဗွန်ချောင်းနှုတ်ထားတဲ့အလေးမျိုးကလည်းရှိသေးတာကိုဈေးဝယ်တွေကလည်းဒီဆိုင်ကဝယ်လာတဲ့ပစ္စည်းဟိုဆိုင်ချိန်ကြည့်ဟိုဆိုင်ကဝယ်လာတဲ့ပစ္စည်းဒီဆိုင်ချိန်ကြည့်လောက်ကြတယ်ချိန်ပေးတဲ့ဈေးတယ်ကလည်းကို့အလေးကိုစိတ်မချတော့မှန်တမ်းပြီး၅ချက်သားရော့တယ်၂ချက်ခွဲသားရော့တယ်ပြောလွှတ်လိုက်တာပါပဲဈေးဝယ်ကရောင်းတဲ့ဆိုင်ပြန်သွားပြီးတော့တော့ဟာက၅ချက်သားရော့တဲ့ဆိုလိုက်ရင်ဘယ်ကောင်မဆိုင်ကချိန်တာတော့နဲ့စကားများခြင်းများကြပြန်ရောတကယ်တမ်းကျတော့ဘယ်ဈေးတယ်ရဲ့အလေးကမှန်တယ်ဆိုတာဘသူမှတတ်အပ်သေးတာမဟုတ်ဘူးအလေးမှန်မမှန်ကတော့ဝယ်သူကံပဲဈေးလေကကြာစံညော်ခောက်ဆွဲကြော်ရောင်းတဲ့ဒေါ်အေးဆိုင်ကတော့ဟင်းကျို့အငွေတွေကိုဖျက်ပြီးရင်မမဲကြီးတွေကတဝီဝီနေ။စားတဲ့သူကဟင်းကျို့နည်းနည်းပေးပါအောင်ဆိုရင်ဒေါ်အေးကဟင်းကျို့အိုးထဲတန်းလန်းတက်ထားတဲ့ရောက်ချိုကြီးနဲ့မှွေထည့်ပြီးပွက်ခနဲ့ထည့်ပေးလိုက်တာပဲ။အငွေဟက်လို့ပြုတ်ကျလာတဲ့ရင်မမဲကြီးတွေကိုဒေါ်အေးကဆယ်ထည့်ပြီးခလန့်လန့်ကိုပတ်ထည့်လိုက်တယ်။ဒေါ်အေးရဲ့ဘေးကသွေးခဲတွေရောင်းတဲ့ဒေါ်တင်မေကကောဘာထူးလို့တော့ရင်မမဲကြီးတွေကတ်နေတဲ့ချိန်ခွင်နဲ့သွေးခဲတုံးတွေချိန်ပေးလို့ညနေချင်းဆိုင်ကမက်ဖြူနှင်းရဲ့ဖျားပန်းတွေပေါ်မှာလဲဘာအညီအဟောက်မှမဟုတ်ပဲရင်တွေအုံနေတယ်တက်ဆာပန်းကတစ်စီးဘလောက်လဲ50အမလီ50ကြီးများတော့ဈေးဝယ်ကရင်ဘက်ဖိပြီးအိုက်တင်လုပ်ပြတော့မက်ဖြူနှင်းကညက်ဆောင်တစ်ချက်ထိုးထည့်ပြီးဖះပန်းရောက်လာကုသိုလ်ရခြင်းလို့အတော်ရေးအမျက်ကြီးစားခြင်းလို့မဟုတ်ဘူးနှစ်စီးကို80ထားလိုက်ေဒီကနေ့သာသနာပွဲထိုးမှာမို့လို့သာတစီးကို40ဒီတက်တော့မလျှော့နိုင်ဘူးဈေးဝယ်ကဖះပန်းနှစ်စီးကိုငွေ80ပေးဝယ်ပြီးတဲ့နောက်တောင်ဗဇက်ကဖះပန်းထိုးရတာလဲတရင်တနည်းပါပဲတော့ ਨੇ ပြောလိုက်တော့မက်ဖြူနှင်းကကုသိုလ်အရေးပဲအတော်ရေးနိဗ္ဗာန်ရောက်ဖို့တော့ဒီလောက်တော့ရင်ရမှာပေါ့တဲ့ဟဲမှုတွေပါလားဘယ်သေးတော့ဟေ့ဈေးဝယ်မိမကြီးကတကယ့်မှုချင်းကိုတွေ့ရတဲ့မျက်နှာနဲ့မှုတဲ့ဒေါ်လှပုံကိုလှမ်းမိလိုက်တယ်ဒေါ်လှပုံကတော့ဒီသေးထဲမှာအပေါအဆိုးဆုံးနဲ့ပစ္စည်းအတန်ဆုံးဈေးတယ်ပါသူ့ကကြမ်းခတ်မြင့်မြင့်လေးပေါ်မှာကြက်ဥဘဲဥငုံဥရှိတယ်မှုတို့ကြိုက်လံရွက်တို့ရွှေပဲသီးတို့လိုရှာရှာပါပါအသီးအနှံလေးတွေရှိတယ်နောက်ပြီးရှမ်းပြည်ဘက်ကလာတဲ့စီတို့ဘူးတို့ကျက်တွန်ဥချင်းတို့စွန်တန်တို့ရှိတယ်။ဒီတော့ပစ္စည်းကောင်းစားတတ်တဲ့သူတွေကတော့ဒေါ်လှပုံဘလောက်အပေါက်ဆိုးဆိုးချော့ဝယ်ရတာပါပဲ။60အစိတ်သားဟုတ်လား။အစိတ်သား60ဆိုရင်လှပုံတော့အချိန်တစ်ထောင်လောက်ဝယ်လောင်ထားခြင်းသေး။30သားကို60 600သေး600သေးဝယ်နိုင်မမေး။နဲ့လို့တော့ဈေးဝယ်မိမကြီးကတော့မောဝါဝယုံမိုးတွေပဲဟာမိုးဦး
ုးနဲ့ဆိုရင်ကျောက်ကတထောင်သေးလဲဝယ်နိုင်တယ်။နဲ့ဆိုလိုက်တော့ဒေါ်လာပုံတရာဆွေဆွေခုံပါလေရော။မနှက်ခင်းကြီးရဲ့ဘာရဲ့လို့လဲထိနေတာမဟုတ်ဘူး။ဈေးထဲပါလားလို့လဲစင်ကြယ်နေတာမဟုတ်ဘူး။သူ့ပါဇက်ကအတန်ကုန်အမျိုးစုံထွက်ကြကုန်တော့တာ။ဈေးထဲကလူတွေကလည်းမတ်တက်ကြီးရက်ပြီးခေါင်းတရမ်းရမ်းလက်တဖြန်းဖြန်းနဲ့အော်နေတဲ့ဒေါ်လာပုံကိုငေးကြည့်နေကြတယ်။ဘသူမှဈေးလဲမဝယ်နိုင်ဘူး။ဈေးလဲမရောင်းအောင်ဘူး။ဟယ်လိုဟယ်လိုကျက်တည်ရဲ့မင်္ဂလာအပေါင်းနဲ့ခါညောင်းကြပါစေလို့ကျွန်တော်များဗဒမြားငမောက်ဈေးတိုင်းမှာနှုတ်ခွန်းဆက်တာလိုက်ပါတယ်ခင်ဗျာဟုတ်ကဲ့မိဘပြည်သူများရဲ့မဟာဈေးရုံတော်ကြီးရှေ့မှာဖြင့်ယနေ့ပြည်သူတွေရဲ့လက်ဆွဲစေဘရကင်းဝေးကျမ်းမာရေးဗဒမြားငမောက်သွေးဈေးဆိုတဲ့ဆောင်းဘုံနဲ့အတူကျွန်တော်များရောက်ရှိလို့လာခဲ့ပါပြီဟုတ်ကဲ့ကျွန်တော်များရဲ့သွေးဈေးက96ပါးယောဂတဘာမကြံပျောက်ပါတယ်လို့ဖြင့်အာမမခံချောင်းပါဒါဖြင့်မင်းတို့သွေးသေးဘာကောင်းသလဲဘာယောဂပျောက်လဲလို့အမေးတော်ရှိလာရင်ဖြင့်ကျွန်တော်တို့အပြောမဟုတ်ပါဘူးခင်ဗျာဟောဒီကားနောက်ကိုခက်မြန်မြန်ကလေးသာကြွာလန်းလိုက်ကြပါတော့လို့ဟုတ်ကဲ့ကျွန်တော်များဗဒများငမောက်သွေးသေးဟာဖြင့်ရင်ဈေးထိတ်ကနေပြီးအတန်ချဲ့ဆက်တန်ကဈေးကလေးတဲကဒေါ်လှပုံရဲ့အတန်ကိုလှမ်းအုပ်လိုက်တယ်။ဒေါ်လှပုံကိုယ်တိုင်တောင်ဘာဘာလိတ်လို့ခေါင်းထောင်ကြည့်ရင်အတန်တိတ်သွားရတော့တာပါ။ဒီလိုဈေးရောက်တတ်တဲ့လေးဘိန်းကားကလေးတွေကလည်းတစ်ခါတစ်ခါရောက်လာတတ်သေးတာကိုဝဲတာမဝဲတာအတာထားလို့ဈေးဝယ်သူတွေကတော့လက်ဝါးကလေးတွေတဲ့သွေးဈေးလေးကိုစီနဲ့တပြက်ပြက်ရက်နေကြတယ်။ဈေးရောက်တဲ့သူရဲ့ဈေးညွန့်ကတော့ဈေးကလေးထဲမှာစကားပြောလို့တောင်မဖြစ်ဘူး။တနားရီလောက်ရက်ပြီးရောင်းပေမဲ့ဆေးဝယ်သူကတယောက်နှစ်ယောက်စာပဲလာတော့အတန်ချဲ့ဆက်လဲတိတ်သွားတယ်။နေကလေးချင်းလာတော့ဈေးဝယ်ပါစာပြုတ်လာပြီ။ကုံကြံကလေးတွေလက်ကုံနှိုက်ပြီးဈေးပေါင်ကျိုးဝယ်မဲ့သူတွေလောက်ပဲလာကြတော့တယ်။တစ်ဆယ်တန်နဲ့ပစ္စည်းကို၅ကျပ်နဲ့လျှော်ရောင်းပေမဲ့လဲ၂ကျပ်နဲ့ဆစ်လို့ရချင်ရတာကိုဈေးတွေကလည်းနောက်နေ့ပုံမဲ့ကြီးမဲ့ညှို့နှက်မဲ့အတူတူရသလောက်အမြတ်ပဲလို့ရောင်းပြလိုက်ရတာပါပဲဈေးကလေးကရောင်းရင်းဝယ်ရင်တိမ့်ဆဲရင်းနဲ့ပဲတမနက်ခင်းပြီးသွားတော့တာပါကွင်းပြင်တွေကဈေးတွေတွေဘဒူအောင်ထုံးနဲ့ထိုးသလိုတရွရွရဖြစ်နေပေမဲ့ဆိုင်ခန်းပေါ်ကဈေးတွေတွေကတော့ခက်အေးအေးပါပဲခင်တဲ့စီစိတ်သားအေးပေးပေးပလင်ဒါနဲ့နေစမ်းပါဦးမင်းညညီတို့နာကိုပေါက်လို့လည်းမရတက်လိုက်ကြတာဆိုဟုတ်ပါတော့မိမအချိုးမကျလို့လို့ပြောတာပဲအလကားပါတော့ကိုပေါက်မဲ့အတော့မကျချက်ကတော့ကို့မရမဟုတ်တာလုပ်နေတယ်ထင်ရင်ကိုကမမမဟုတ်ဘူးသူ့ဟာမိမခံတတ်ချင်စရာမခင်တဲ့စီအစိတ်သားချင်ပေးပြီးတဲ့နောက်တောင်တော်တော်နဲ့စကားမကုံကြသေးဘူးနောက်တစ်ယောက်ကအာလူပဲသေးတော့နဲ့မေးလိုက်တော့မှရှေ့လူကိုလက်လွတ်ပြလိုက်တယ်။ယူယူအစိတ်သား35ချက်သား50သားယူလိုက်ပါလားတော့60ပဲပေး။ဟိုကစကားပြန်မရသေးဘူး။ तू က50သားအလေးကြီးကိုချိတ်ထားတဲ့ချိန်ခွင်နဲ့ပြစ်ထည့်လိုက်တယ်။အမကြီးကိုတစ်ခါမှမမြင်ဘူးသေးဘူးနော်။အခုမှဈေးလာဝယ်တာလား။ဟုတ်တယ်ကျမကဟိုဘက်တိုက်တန်းတွေပဲပြောင်းလာတာမကြသေးဘူး။ပလတ်စတစ်ဆွဲချင်းပြပြကလေးနဲ့ပဆန်အိမ်မဲကလေးချိုင်းချညှက်လာတဲ့ဒီမိမကြည့်ရတာတန့်ဤပြန့်ဤတဲကမို့မခင်တင်ကမိတ်ဖွဲ့လိုက်တာပါကျမဆိုင်ကိုလာဝင်တော့ပစ္စည်းကောင်းအလေးကောင်းစိတ်ချရတယ်ဟောဒီမှာအာလူးနှလုံးပို့ထည့်လိုက်တယ်ဒီဘက်တန်တွေကကျမစီကြီးဝယ်ကြတာကျမဆိုင်ကတနေကုန်ထွက်တာလေတိုက်ချောက်ကမအေးမီကိုသိတယ်မဟုတ်လား तू ကဆိုတဲ့ပြီးဈေးဝယ်ရဲ့ခြေလန်းတွေကိုလှမ်းဆွဲထားလိုက်သေးတယ်အပြိုကြီးပြီးပြီးအချိန်တွေကလည်းအားနေတော့သူ့ဆိုင်ဝင်ရင်လေမပြတ်တော့ဘူးအထဲရောက်တဲ့ဒေါက်ကလမတို့သားအမိတွေကလည်းအထဲသေးပြီးပြီးလေပြော့ကလေးနဲ့ဆွဲရောက်တတ်တယ်။လာဝယ်ကလေးကလက်ငင်းလားနေပြန်လားဆိုတာကသူတို့ကအခဲခတ်တန်နေခဲ့ပြီ။လက်ငင်းတစ်ခိုက်ကို450ရောင်းတဲ့အစတွေလေညီမရဲ့တလာလုံးနေပြန်တဲ့ဆက်မှာဆိုရင်တော့တစ်နေ့20သွင်းရမယ်။သူတို့အလုတ်ကလည်းလွယ်တာတော့မဟုတ်ဘူးနေစဉ်ဈေးဝယ်လာနေကြဖောက်တယ်မို့သာပေးလိုက်ရပေမဲ့ပြက်ကွက်ရင်အိမ်တန်းရာရောက်လိုက်တောင်းကြရသေးတာမဟုတ်လား
ဒီသေးကလေးထဲမှာလည်းလက်ငင်းဝယ်တဲ့သူခက်ရှားရခက်ရှားရှားရဲ့တဦးနှစ်ဦးဆိုတလောက်ပဲရှိမယ်။ကုံစုံရောင်းတဲ့ကိုဝင်းတင်တို့လင်မယားကတော့ခက်မှန်မှန်ပါပဲ။အက်ကလေးကအစချိတ်တွဲကလေးကနေလက်နှိပ်တမီးတို့အပေါ်သားစတီးစလုံးကလေးတွေအစုံကုံစုံအောင်ရှိပေမဲ့သူကနေ့စဉ်လိုနေတဲ့ပစ္စည်းမှမဟုတ်ပဲ။တခါတလေရက်ွက်ထဲမှာပွဲလန်းသဖင်ကလေးပါလေးရှိရင်တော့နှကန်းနေပါနေဘူးတွေရောရောင်စုံဖဲကြိုးကလေးတွေရောကလစ်တွေရောတခုတစ်ချောင်းမကျန်ပြက်ချင်းပြက်ထွက်သွားတာလေမုတ်စုံရောင်းတဲ့မတ်ချစ်အေးတို့သမီးရောင်းမတွေကတော့နေကြစည်းထုတ်မမှန်သီးထုတ်ကနေပေါမုတ်ကိတ်မုတ်အထိအယောင်းသွက်တာကသွက်ထိုင်းတာကထိုင်းနေပဲဒီစိတ်မျိုးစုံကော်ဖီမဲ့အတွဲကြီးတွေကိုလည်းညိုင်ဆိုင်နေအောင်ချိတ်ထားကြရသေးတာလေဒီရက်ွက်ထဲကအိမ်ဆိုင်ကလေးတွေကမချစ်အေးတို့စီကနေတဆင်ပြန်ဝယ်ပြီးရောင်းကြရတယ်မချစ်အေးတို့ဆိုင်ကလည်းဈေးချုံနဲ့တစည်းတည်းဆိုတော့လမ်းစရိတ်တတတာကတကြောင်တစ်ခါတလေငွေလိုတာလေးမှတ်ထားလိုက်ဆိုရင်ရတာကလည်းတကြောင်ပေါ့လေမချစ်အေးတို့မှလည်းတိတ်တော့တတလာတာမဟုတ်ပါဘူးဈေးချုံနဲ့တစည်းတည်းရောင်းနိုင်အောင်ကုန်ပစ္စည်းကိုမုံထုံးမှာပါတဲ့လိမ့်စာအတိုင်းပင်ရင်မုတ်ဖို့တွေအထိသွားဝယ်ကြရတာလေကို့ခြံထွက်သေးနှံကလေးတွေဆိုင်းပေါ်တင်ရောက်တဲ့ဒေါ်တုံနဲ့ဖျားပန်းနှပန်းရောက်တဲ့မတ်တယုံမတို့ကလည်းတွေးကတော့ခက်ကြီးကြီးပါပဲဒေါ်တုံကလည်းကို့ခြံထွက်ဆိုတော့အရင်နဲ့နဲ့အမျက်ကြီးကြီးပေါ့မတ်တယုံမကလည်းခေါင်းပန်းမှကိုင်းတာခေါင်းပန်းဆိုတာကောင်းဖိတ်ညွန့်ဖိတ်ဆိုတဲ့ပန်းစည်းကြီးတွေကိုအထုံးလိုက်တင်ရောက်တာဈေးကလည်းကောင်းတယ်ကောင်းဆိုသူ့ပန်းကလက်လဲလက်ဆက်ပန်းမျိုးလဲကောင်းတာကိုသူ့စီမှာရောင်းမကုန်တဲ့ပန်းအကြကိုမှကွင်းပြန်နေကမတ်ဖြူနှင်းကတဆင့်ဝယ်ရောင်းရတာဈေးသိရင်မတ်ဖြူနှင်းကမတ်တယုံမလက်ထဲကပန်းစည်းတွေကိုအကုန်ပုတ်ပြတ်သိမ်းတော်တာပဲသိမ်းဆိုပန်းဖို့ကမနှက်ဖြန်ရောင်းပြီးမှပေးရတာကိုမတ်ဖြူနှင်းကမှပန်းကြံကြံကြံပဲမတ်တယုံမကတော့ဈေးဝယ်ကိုလည်းရောင်းရတာပဲမတ်ဖြူနှင်းကိုလည်းရောင်းရတာပဲဆိုတော့ပန်းမကြံဘူးအမျက်ကြီးပဲဈေးကလေးလူကျဲသွားပြီဆိုရင်တော့ကွင်းပြန်တဲ့ကဈေးတယ်တွေကကို့ပစ္စည်းကလေးထုတ်ဟဲပိုးဟဲဖြစ်ကုန်ကြပေမဲ့ဆိုင်ခန်းပေါ်ကလူတွေကတော့ခက်အေးအေးပါပဲသူတို့ကဈေးဆောင်နှက်တွေကိုစိတ်ကူးရမှထလာကြမဲ့ဈေးဝယ်တွေကိုနေကုန်နေခန်းရသလောက်စောင့်ရောင်းကြအောင်ပါလေညီရင်ယူထားတာ300ကျန်သေးတယ်ခင်ကြီးရဲ့ငါအသက်မပေးနိုင်သေးဘူးဒေါ်ကလမကလည်းတော့ကြုတ်ပုံမှန်သွင်းနေတာပဲဟာလုတ်ပါတော့ဒီအဆကလေးကြုတ်ကြိုက်လို့ပါကြိုက်ရင်လက်ငင်းဝယ်ပေါ့အေးငါတော့ထပ်မပေးနိုင်ဘူးဒေါ်ကလမကခက်ပြက်ပြက်ပြောချလိုက်တော့ခင်ကြီးအထယ်ဆကလေးကိုကင်ပြီးငိုင်ကြသွားတယ်ကဲကဲကြုတ်စရင်ကြည့်ပေးဟောအေးတန်းကလောလိုက်တော့ဒေါကလမကလက်ညိုးကိုသတွေးနဲ့ဆွတ်ထည့်ပြီးမဲညစ်နွမ်းကျင်နေတဲ့စားအုပ်ကလေးကိုဟိုလှန်တီလှန်လှုပ်လိုက်တယ်။ညီက300တောင်ပြတ်ထားတာပါလားအေးတန်းရဲ့။300ပြတ်တာအကုန်မယူပါနဲ့အောင်ဒေါကလမရဲ့။ဒီနေ့တရက်အတွက်ဒါစက်မှတ်လိုက်ပါတော့ကျုပ်ကြေအောင်သွင်းပါပါ။ညီတို့ဒီလိုကြီးပဲရက်ပြတ်တွေအစားမသွင်းချင်ဘူး။ငါမှတလှလို့သာပြောရတာကြော်တာကြီးပဲ။ဒေါကလမဆိုင်မှာဈေးတယ်မတွေအုံနေသလိုမခင်တင်ဆိုင်မှာလည်းညင်းလို့ခုံလို့ဒီမဲ့ကြည့်ခင်တင်တော့မဟုတ်တာမဟုတ်ဘူးအစိတ်သားနှစ်ခါယူတာဟောဒီမှာဥပုပ်ထွက်နေကမှတ်ထားတယ်ဇင်းထားပါထားပါငါညီလို့ဖောင်တိမ်မတ်မကင်တက်တာပဲခင်တင်ရဲ့ညီမှတ်သမျှပေါ့တော်ဒီလိုမပြောနဲ့ခင်တင်တော့မတရားဘူးထင်ကြိုက်တဲ့ဆိုင်သွားဝဲကြည့်ဒါကလည်းအစမ်းတော့မဟုတ်ပါဘူးမုံဒီတဲ့မကျင်ကြီးကမခင်တင်ဆိုင်စီကိုအကျွေးယူပြီးစိတ်ကူးရတဲ့နေ့မှထရှင်တာပါရှင်တိုင်းရှင်တိုင်းလည်းညင်းနေကြခုံနေကြပါကုံစုံရောင်းတဲ့ကိုဝင်းတင်တို့လင်မယားမှလည်းမခောစိန်တို့မလပုံတို့နဲ့စည်ရင်းရှိနေကြတာချွေတလုံးလုံးနဲ့ကိုဝင်းတင်တို့ကနေ့ပြန်ပေးနဲ့ငွေလဲထုတ်ချေးသေးတာကိုမချစ်အေးတို့ဆိုင်မှလည်းအင်းပြန်ရွာအတွက်ချိုးချိုးချောင်းချောင်းမုတ်ဝယ်နေကြတဲ့မခင်တုတ်တို့မကြင်စိန်တို့တွေတောင်းတွေပလုံးတွေကိုစီနဲ့ဟော်မုန်ထုံကင်ကြီးဒီမုန်ထုံကင်ကြီးနဲ့လေမတယုံမကလည်းမဖြူနှင်းနဲ့အလောက်ရှုံနေတယ်ခြံထွက်အသီးတဲ့ဒေါ်တုတ်ကတော့က
ီလိုမလကားသေးကြီးတွေကိုကျွတ်ကျွတ်အိမ်နဲ့ထည့်ပေးရင်ကစိတ်သားတဲ့ကိုစာမိကိုဘာတွေပြောနေတယ်မသိဘူးကိုစာမိကလည်းခေါင်းတငိမ့်ငိမ့်နဲ့ခဏနေတော့သူတို့လူတိုင်းပြန်အိမ်ပြန်ကြဖို့လိုင်းကားဂိတ်မှာစုံမိကြပြန်တယ်တယောက်တစ်ပေါက်မှာလို့ကြမှာလို့ကြလို့ပြောလို့ဆိုလို့ကိုမဆုံးနိုင်ကြဘူးဒီတမနာခင်းစေးဝေဒနာတွေကုန်နိုင်တာမှမဟုတ်တာငါအေးအစကလေးလူချင်းရနဲ့ထားခဲ့ရတယ်နှမျောချက်တော့နေစမ်းမှာခင်းကြီးရဲ့ဝိဖို့အရေးမကြီးပါဘူးဟဲ့ဟုတ်တော့ဘာတွေးတန်းကမှားလိုက်တဲ့တက်ခဲဝယ်ဖို့မေ့နေခဲ့ပြန်ပြီသွားစမ်းမှာခင်းတော့ရဲ့ငေါမောလို့ပါညီပြောမှငါသတိရတယ်အိမ်ရကောင်ကဗလာစာအုပ်တဲ့တော့မှားလိုက်သေးတာကောခင်းတင့်စီအကျွေးဆက်ရတာနဲ့မဝင်နိုင်သေးပါဘူးအေးချက်သုံးကောင်ပါတာတော့ငွေရတိတ်မရဘူးအေးအိမ်ရလို့တောက်ပြောတော့ခံရတော့မှာပဲတယောက်တစ်ပေါက်ပြောဆိုနေကြပေမဲ့ခရမ်းကျင်သေးတဲ့မတ်တင်ကြီးကတော့ညီကြီးပေါ်ပဲပဲနဲ့နဲ့ထိုင်ထဲ့ပြီးပတ်စံတွေထမိန်နဲ့သွန်ချပြီးရည်နေတယ်ရေရင်ကနေမျက်မှောင်ကြီးကျုပ်လာပြီးသူ့ရင်ဘက်ကိုလက်နဲ့ဖိလိုက်တယ်တောက်ကျိုးနဲ့နေပြန်ဆက်လိုက်တာနဲ့အရင်တော့မှုံမှုံကြံတော့ရဲ့အရင်ကြံလို့တော်သေးတာပေါ်မတ်တင်ကြီးရဲ့ဘလောက်ရမှာတော့အေးညစာနှုတ်လိုက်ရင်မနှက်ပြန်ဈေးတောင်ထွက်နိုင်ပါမလားမသိဘူးဒါပေမဲ့မနှက်ပြန်မနှက်ခင်းဈေးကြတော့သူတို့ရောက်လာကြအောင်မှာပါဒီလိုပဲရောင်းကြဝယ်ကြအောင်မှာပါမနှက်ခင်းဈေးကလေးကလည်းသူတို့ကိုညှော်နေအောင်မှာပါဆိုင်ကန်းတွေပေါ်မှာလည်းမခင်တင်းတို့တွေကဈေးဆောင်နှက်တွေလိုငါရင်တန်ရင်ငုတ်တုတ်ကြီးတွေထိုင်နေကြအောင်မှာပါပြောတာပြောရတာပါလေတကယ်တမ်းသေးတယ်တွေကလည်းတိတ်တော့တေချာလာတာမဟုတ်ပါဘူးတင်ခါရတွေမဟုတ်လားသေးတယ်တွေကမှမတေချာရင်ဒီမနှက်ခင်းသေးကလေးကတော့ဘယ်တေချာပါမလဲသူလဲတင်ခါရကလွတ်နိုင်တာမှမဟုတ်တာလေမြမတနမဂဇင်း2002ခုနှစ်မတ်လ